ညနေမှာကျွန်တော်ဒီနေ့နှုတ်ဖွက်တော်အဖြစ်အတူတူဆင်ခြင်းစီခြင်းတဲ့အရာကရှော့မတွက်နဲ့ဆိုတဲ့အရာလေးဖြစ်ပါတယ်ရှော့မတွက်နဲ့ပေါ့ရှော့မတွက်နဲ့ဆိုတာဟိုဈေးသွားပြီးတော့တော့ပစ္စည်းဝယ်တော်မဟုတ်ပါဘူးတော့ကျွန်တော်ဒီစုံတစ်ခုကြိုင်ဟာနော်ရှော့မတွက်ပါနဲ့ underestimate နော်ဒီနေ့ရှော့မတွက်နဲ့ဘယ်အရာကိုရှော့မတွက်ရမှာလဲဆိုရင်ကျွန်တော်တို့ရဲ့ဝိညာဉ်ရေးဖြစ်ဝိညာဉ်ဖြစ်တယ်ကျွန်တော်ဝိညာဉ်ရေးကို short တွက်လို့မရဘဝသက်တာထဲမှာငါခိုင်နေတယ်ငါကတော့ယုံကြည်ခြင်းတော့လဲမှာမဟုတ်ဘူးငါကတော့ဒီစုံစမ်းနောက်ဆက်ခြင်းလောက်တော့အသာလေးပဲဒါကတော့တွေ့ကြုံခဲ့ပြီးသားငါဟာဖခင်သခင်နဲ့ယဉ်နေတယ်ဖခင်နဲ့ကျွမ်းဝင်တယ်ဖခင်ရှိတဲ့အတိုင်းဝိုင်းမှာနေနေတယ်နှုတ်ဘတော်နဲ့ဆင်ခြင်နေတယ်ဒီနေ့အပြင်အသက်တာကတော့ဒီနေ့ယုံကြည်သူဖခင်သခင်နဲ့သွားလာတဲ့နှစ်ကာလအပိုင်းခြားကလည်းကြာလာခဲ့ပြီးအတွေ့အကြုံတွေကလည်းများနေပြီးဖခင်သခင်နဲ့လည်းကိုယ်တိုင်ကျွမ်းဝင်နေဒါကြောင့်မို့ငါရဲ့ဝိညာဉ်ရေးရတော့ဘယ်တော့မှကြဆုံးစရာမရှိတော့ဘူးရော့ပါစရာမရှိတော့ဘူးလို့ရှော့မတွက်ဖို့အတွက်ဖြစ်ပါတယ်ဘယ်သောခါမှကျွန်တော်တို့ရှော့တွက်လို့မရအောင်အဲ့တော့နှုတ်ကပတော်လေးတစ်ခုကိုရှေးဥစွာကျွန်တော်ကဖတ်ရအောင်ကောရိန္သုဩဝါဒပထမဆုံးအခန်းကြီး10အငယ်7ဖြစ်ပါတယ်တကောအခန်းကြီး10အငယ်7ကိုတို့ကဖတ်ရအောင်ကျွန်တော်ဖတ်ပြစေထို့ကြောင့်အကျဉ်သူသည်မိမိတည်ကြည်လက်နေသည်ဟုမိမိထင်မှတ်၏ထိုသူသည်မလဲခြင်းကတတိပြုစေအကျဉ်သူဟာတဲ့မိမိတည်ကြည်နေလို့ထင်မှတ်ရင်တဲ့တတိထားပါတဲ့ဘာကိုတတိထားမှလဲဆိုရင်မလဲပြိုသွားဖို့အတွက်တတိထားပါအကျဉ်သူသည်ရိုင်နေနေလေမလဲပြူသွားဖို့အတွက်သတိပြောဖို့အတွက်ပြောတာမဟုတ်အကျဉ်သူသည်လှုပ်ရမ်းနေတယ်ရက်တက်တက်လေးပဲရှိရဲ့အချိန်မှာနော်မလဲပြူသွားဖို့အတွက်သတိထားဖို့မပြောအကျဉ်သူဟာတဲ့ရိုင်နေနေရမဟုတ်ဘူးနော်နေနေရမဟုတ်ဘူးနော်တီးကြည့်နေတယ်လို့ထင်နေရင်တဲ့သတိထားပါဒါကြောင့်လေတီးကြည့်နေတယ်လို့ထင်နေရင်တဲ့ပဲရိုင်နေပြူသွားနိုင်တဲ့အတွက်မလဲဖို့အတွက်သတိထားဖို့အတွက်ဖြစ်တယ်။ဒါဆိုကျွန်တော်ကတီချီတဲ့အစ်စ်မှမဟုတ်ဘဲနဲ့ရိုင်တဲ့အစ်စ်ဆိုရင်တော့ပြောပွေရမှရှိတော့။နော်။လှုပ်စီပဲရက်တက်တက်လေးပဲဆိုရင်တော့ပြောပွေရမှရှိတော့။ဒါကြောင့်မို့ကိုကုတ်ကိုတီချီနေတယ်လို့ထင်ရင်တောင်မှမလဲဖို့အတွက်သတိထားဖို့အတွက်ဖြစ်တယ်။ဘာကြောင့်လဲ။တခါတည်းမှာကျွန်တော်ထင်တာကလုံခြုံစိတ်ချနေတဲ့နေရာတစ်ခုရောက်ရင်ငါမလဲနိုင်တော့။နော်ငါမှတလောက်ကောင်းတဲ့အတိုင်းဝိုင်းညီကိုမောင်မတွေနော်အသင်းတော်မိသားစုတွေရှိနေရင်မလဲပြူနိုင်တော့အကောင်းဆုံးသောနှုတ်ဘတော်တွေနားထောင်ဆင်ခြင်းနေရင်မလဲပြူတော့ဘူးဖခင်သခင်ရဲ့ယဉ်ညီကျွမ်းဝင်တဲ့ငါ personal time နေတော့ဒီနေ့ဖခင်စကားတွေဖခင်နဲ့သွာလာခြင်းတွေရှိနေတယ်ဒါဆိုရင်မလဲနိုင်တော့ဘူးလို့ကျွန်တော်ဒီတစ်ခါတည်းမှာထင်တတ်တယ် short တွေ့တယ်တစ်ခါတည်းမှာအဲ့ဒီ short တွေ့ခြင်းဒီကျွန်တော်တို့တည်ကြည်နေရကနေလဲပြူသွားဖို့အတွက်ပထမအဦးဆုံးသောအမှားဖြစ်ပါတယ်ဒါကြောင့်ယဉ်ညီညံ့နေမှာငါကျွန်တော်နေရာ၄ခုကိုပြောခြင်းတယ်သတိထားရမယ့်နေရာ၄ခုဖြစ်တယ်ပထမတစ်ခုကအေဒင်ဖြစ်တယ်Eden ဆိုတဲ့နေရာကတော့ဒီနေရာဖြစ် Paradise အင်မတန်မှပြည့်စုံလှပသောနေရာဖြစ်တယ်။ Eden ထဲမှာတော့ဒီနေ့ဘုရားသခင်ရဲ့လူဟာမိသားရရှိတယ်။ Eden ထဲမှာအစင်းလာ၍စားပွဲကောင်းတဲ့အသီးနှံများစွာရှိတယ်။ Eden ဒီတနည်းအားဖြင့်တော့တာယာလှပအေဂျင်ပြည့်စုံနေသောနေရာဖြစ်တယ်။တခါတည်းမှာကျွန်တော်ထင်တဲ့အရာကအသက်တာထဲမှာအရာခသိန်းဟာပြည်စုံလှပตาရနေရင်လဲပြိုစရာမရှိတော့ဘူးလို့ထင်တယ်။ဒါပေမဲ့အဲ့ဒီအေဒင်ထဲမှာပဲလူဟာကြဆုံးသွားတာဖြစ်တယ်။ဘုရားသခင်နဲ့မိသားရဖွဲ့နေရင်လည်းကြတာတော့။ဒါပြင်ကြည့်ရအောင်အေဒင်ထဲမှာလူအာဒံကိုဘေးနားမှာပေးထားတဲ့အေဝါဆိုတာတကယ့်နိုင်ရုံးအစ်စ်။နိုင်ရုံးစစ်သူမတကယ့်နိုင်ရုံးစစ်စစ်လို့ပြောလို့ရတာဟုတ်။ကျွန်တော်ကသာတင်စားပြီးအာကျွန်မနိုင်ရုံးကျွန်တော်နိုင်ရုံးဘာညာနိုင်ရုံးပိုင်ရှင်ပြောတာ။ဘောကတကယ်ကိုဘေးကိုခွဲပြီးထဲကနိုင်ရုံးထုတ်ပြီးတော့ဖျားသခင်ကအေဝါကိုဖြစ်စေခဲ့တာဒါဆိုရင်အာဒံနားမှာရှိတဲ့အထောက်ပင့်အာဒံကိုထောက်ပင့်မဆသောသူသည်တကယ်နိုင်ရုံးပိုင်ရှင်ဖြစ်တယ်နိုင်ရုံးစစ်စစ်ဖြစ်တယ်ဒါဆိုနိုင်ရုံးစစ်စစ်နဲ့အာဒံကိုအစစ်မှန်ထောက်ပင့်သောတနည်းအားဖြင့်အဖော်လဲအာဒံနားမှာရှိတယ်ဒီလိုပြောလို့ယောက်ျားမိန်းမကိုပဲကျွန်တော်ဆိုလိုချင်တာမဟုတ်ကျွန်တော်နားမှာတကယ်ကိုကျွန်တော်ကိုထောက်ပင့်မဆပေးမယ်အဖော်စစ်ရှိတယ်တယောက်တည်းရင်ဆိုင်ရတာမဟုတ်ဘူးဒါပြင်အဲ့ဒီထဲမှာလိုတဲ့အရာအားလုံးပြည့်စုံလို့လူဟာဖျားနဲ့ဆက်သွယ်ခွင့်ရတယ်။ဒါပြင်အီဒင်ထဲမှာယနေ့ကာလလိုပျက်စီးယိုယွင်းနေတဲ့ကာလမဟုတ်ဘူး။နော်ဒီနေ့ကိုယ့်ကိုသွေးဆောင်ဖျားယောင်ပဲပြဿနာတွေအခက်အခဲတွေနဲ့ဒီနေ့အပြင်ရှုပ်ရှက်ခတ်နေတဲ့ကျွန်တော်လောကအခြေအနေမျိုးအီဒင်ဆွဲစကလုံးကိုကြားလိုက်ခရေကအီဒင်ဆွဲဥယျာဉ်ကိုကျွန်တော်မြင်လိုက်တဲ့ကပြည့်စုံလှပသာယာခြင်းနဲ့တူ
အာဒန်ဆိုတဲ့လူကိုအင်မတန်မှနော်ဒီနေ့စင်ပန်တော့ထောက်ပြမစားပေးမဲ့ဒုတိယလည်းဘေးနားမှာရှိနေတယ်ဘုရားသခင်နဲ့လည်းပုံမှန်မိသားရရှိနေတယ်ပြည်စုံလှပပြီးအစင်းလာတဲ့စားပွဲကိုစားလို့အသက်ပင်ရဲ့အသီးကိုလည်းစားနေရတဲ့အချိန်ဖြစ်တယ်အဲ့ဒီကြားထဲမှာလူဟာကြသွားတယ်ကမ္ဘာပေါ်မှာပထမဦးဆုံးလူဟာကြဆင်းသွားတယ်အဲ့ဒီအချိန်နေအဲ့ဒီနေရာမှာနေရင်းနဲ့ပဲဘုရားသခင်ကလည်းမြများဆဆအများကြီးမပြောထားတခုပဲပြောထားတယ်အဲ့ဒီပြောထားတဲ့တခုကိုလူဟာမထိနိုင်အဲ့ဒီပြောထားတဲ့တခုကိုလူဟာမစောင့်ထိနိုင်အဲ့ဒီအမှုရာတခုတည်းနဲ့အာဒံဟာကြဆုံးသွားတော့ချစ်တော်ညီကိုမမတို့ကျွန်တော်နေတာအေဒင်မဟုတ်ဘူးကျွန်တော်တို့ကမရဘူကမှနေတာကွန်ဒူလာမှနေတာဂေါ့စ်နမှနေတာနော်အီဒီနဲ့မှနေတဲ့သူတော်ကြနိုင်ရင်တို့ဒီကလူတွေပြောပွေရမရှိတော့သတိထားဖို့တော့ဒီလိုပြောလို့ကျွန်တော်ဟာလေးကြပါစီကြပါမယ်လို့ပြောနေတာမဟုတ်ပါဘူးအီဒီအရက်မှနေတဲ့လူတော်မှနော်ဒီနေ့ကြပါဒါမှမဟုတ်ဘုရားသခင်ရဲ့ပုံစံမိသားအဖွဲ့ပုံမှန်မိသားဖွဲ့မှန်ပါတယ်ပုံမှန်မိသားအဖွဲ့တာအင်မတန်မှကောင်းသောအရာဖြစ်တယ်အင်မတန်မှကိုယ်ကိုခိုင်ခန့်စေသောအရာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ရှော့မထွက်ဖို့ကငါဘုရားနဲ့ပုံမှန်မိသားရရှိနေတိုင်းလေမကြသွားဘူးလို့တော့မတွက်ထားနဲ့မတွက်နဲ့တော့ဟာငါမနေ့တိုင်း morning devotion သွားတာဒီနေ့တော့ငါတခါမှဒေါသထွက်မှာမဟုတ်ဘူးရှော့မတွက်နဲ့ devotion စာအုပ်ပိတ်ပြီးရတဲ့ဒေါသတိုင်းနဲ့ထွက်တဲ့လူအများကြီးပဲအဲ့တော့ကျွန်တော်ရဲ့စိတ်ကျွန်တော်ရဲ့ခန္ဓာကျွန်တော်ရဲ့အသွေးသားပေါ်မှာကျွန်တော်ဟာရှော့တွက်လို့မရဒီလိုပြောလဲဒီအပေါ်မှာကြည့်ပြီးစိတ်တကြအားငယ်ညော့နေဖို့အတွက်မဟုတ်ပါဘူးဒါဆိုနံပါတ်1ကျွန်တော်သတိထားမယ့်အရာကအေဒင်နေရာဖြစ်တယ်အခုဒီနေ့လေးနေရအလုံး negative နေရာမျိုးတော့ Eden ဆွဲနေရမှာကျွန်တော်တို့ဟာပြည်စုံကြွယ်ဝစွာအထောက်ပံ့နဲ့နေနေရင်းနဲ့ပဲကြဆင်းသွားနိုင်တဲ့အတွက်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဟာငါ fellowship ရှိနေရပဲငါဘေးနားမှာဒီလိုညီကိုမောင်မိုက်ရှိနေရပဲဟာဘေးမှာဒီလိုအသင်းတော်ရှိတာပဲဟာဘေးမှာဒီလိုအဖော်ရှိတာပဲကျွန်တော်တခါလေအဲ့ဒီအရာပေါ်မှာသွားပြီးတော့ over confidence ပေါ့ကျွန်တော်သွားပြီးတော့ over estimate လုပ်လိုက်တာအားယုံကြည်စိတ်ချလိုက်တယ်အဲ့ဒီအရာကဘဲသူကိုဝါမြူရမလဲလို့ချောင်းမြောင်းနေတဲ့မာနဲ့အတွဲကြီးမားလာဆိုတော့အခွင့်အရေးပဲ။ဘာကြောင့်လဲဆိုလူဟာ safe zone ထဲမှာရှိနေတယ်ဆိုရင်သတိလျော့သွားတတ်တယ်။ဆိုလိုပါစို့ကျွန်တော်တို့ကဥမာမှောင်နေတဲ့နေရာရောက်ကန်းတစ်ပါးနော်ဥပမာရောမမြင်တဲ့မမြင်မဆန်းဆိုကျွန်တော်ဘယ်လိုသွားလဲ။ဖြည်းဖြည်းလေးသွားတယ်နော်ဖြည်းဖြည်းလေးသွားတယ်။နော်ဒီနေရာမှာတော့အန်ဒီရှိနိုင်တယ်ဆိုတာသိတဲ့ခါမှာကယူစားပြီးသွားတယ်ဒါပေမဲ့မိတွေလင်းနေတဲ့နော်ပေတရာလက်မကြီးဖြောင်းပြူးနေရင်တော့စိတ်ထောက်ဘလို့တဲ့အိုးရှင်းနေရပဲဝုံနဲ့ကြုံပေါင်းသွားတယ်ဒါပေမဲ့အဲ့ဒီပေတရာလမ်းပေါ်မှာပဲဖြောင်းနေတဲ့လမ်းပေါ်မှာပဲလူဟာခြေခောက်လဲတတ်တယ်ကျွန်တော်အင်တာမစိတ်ချပါတယ်ဆိုတဲ့နေရာမှာလူဟာလဲတတ်တာအီဒင်ဆိုတာတနည်းအားဖြင့်စိတ်ချနေဟောဒီထဲမှာတော့ငါလဲစရာအကြောင်းမရှိဘူးကွာအီဒင်လိုနေရာမျိုးကြီးမှာတော့နော်အီဒင်လိုလောက်ပြည့်စုံတဲ့နေရာမှာတော့ငါဘလို့မှချော်သွားစရာမရှိဘူးလို့ကျွန်တော်တို့ over confidence မထားဖို့အတွက်အရေးကြီးတယ်ဒါကြောင့်မို့တခါတည်းမှာလူဟာလေဘဝမှာပြဿနာအခက်ခဲနဲ့ရင်ဆိုင်နေတဲ့ခါမှာပို့ပြီးတော့ဂရုစိုက်တတ်တယ် live မှာ live မှာဘယ်လိုပြောမလဲပို့ပြီးတော့အာယုံစိုက်ပြီးကိုဘဝခီးကိုဂရုစိုက်တယ်ဟာဒီချိန်တော့ဂရုစိုက်မယ်ဒီချိန်တော့ဂရုစိုက်မယ်ဟာဒါတော့ပြဿနာရှိရင်ဒါတော့လူရှိရင်ငါခုချိန်မှာတော့အားနည်းနေငါတို့ရှိကျွန်တော် action မှာပြလေဂရုစိုက်တယ်ဒါမဲ့လူဟာဘယ်မှာမေ့သွားလဲဆိုရင်အရာခက်သိ okay လို့ဖြစ်နေတဲ့ချိန်မှာအရာအလုံးအစဉ်ပြင်နေတဲ့ချိန်မှာမေ့သွားတယ်ဘာကြောင့်လဲဒီနေရာကြီးမှာတော့ငါဘလို့မှမထိနိုင်ဘူးလို့ထင်တယ်မထိနိုင်ဘူးလို့ထင်တယ်အဲ့တော့ဂရုစိုက်တော့နော်လူငယ်တလားတော့ကနော်ကျွန်တော်မွေးနေကြီးမှာကျွန်တော်မျက်လုံးဆောက်ဘယ်မှာသွားဆောက်တာလဲဆိုဟိုခြုံထဲမှာမဟုတ်ဘူးဟိုလမ်းပေါ်မှာမဟုတ်ဘူးကိုယ်အခန်းထဲကကိုယ်အိပ်ရာပေါ်မှာဆောက်တာနော်ဘယ်မှာသွားတာမဟုတ်ဘူးနော်ကျွန်တော်တစ်ခေါက်တက်သေးခံပြီးပါပြီညဘက်အဲနော်ရေရှုံးကန်းသွားတယ်ပြန်လာတယ်စိတ်ထဲမှာဒါအိပ်ရာလေးအခန်းလေးဒီနေရာမှာတော့ငါဟာဘာအန်ဒီရဲ့မှမရှိဘူးလို့ထင်တာဝို့အဲ့တော့မျက်လုံးကမဖွင့်ဘူးလေနော်အချင်းမူတူဆိုတော့လို့သွားပြီးတော့နော်အားရပါရလှဲချလိုက်တာဂရင်မောင်မကြောက်ဘူးဂရင်ဘေးမှာရှိတဲ့ဇောင်းမှာနော်အဲ့စင်ရဲ့ဇောင်းနဲ့ဒီမျက်လုံးနဲ့တဲ့တဲ့တိုက်တာဟိုးမနမိုးလည်းမျက်လုံးဖွင့်လို့မရနော်ဂျေးစတော်ပဲဘာမှမဖြစ်တာနော်အဲ့ဇောင်းနေရာမှာတန်ချွန်မှညာဆိုသွားပြီလေနော်ဒီနေ့ဒီနားမှာဖတ်တစ်ဖက်နဲ့နေအောင်နော်နှစ်ဖူးအပြောင်းချင်မှဒီနားမှာတလုံးကန်းနေနော်သွားပြီရစီအောင်ရှိတော့မဟုတ်သူကမြင်လာကြောက်ပြီနော်ဒါဆိုနော်ဖရဲလိုလိုဘာလိုလိုနော်တဖက်ကငရေမကန်းဖြစ်သွားမှာစဉ်းစားကြည့်အကယ်၍ကျွန်တော်ဟာစူးတွေခြုံနေရှိတဲ့နေရာတွေဒါမှမဟုတ်ကျွန်တော်ဟာကားပြင်းတဲ့နေရာရောက်နေမှာစီကျွန်တော်ဟာစက်ယုံကြုံနေရောက်ကျွန်တော်သတိထားတယ်ဒရစ်ကင်နေတဲ့အချိန်ဖြစ်စီနော်
ဥမာတခုလုံနေခြင်းဖြစ်စေ safety glass ဘာညာနဲ့သတိထားတယ်ဒါပေမဲ့ကျွန်တော်အဲ့ရကျွန်တော်အခန်းထဲမှာတော့ကျွန်တော်ဟာအင်မတန်မှစိတ်ချလုံခြုံတဲ့နေရာလို့ဒီတွေကတွက်မိရဲ့အတွက်မတော်တဆဆိုတာဖြစ်သွားတယ်ဒီတိုင်းပဲချစ်တော်ညီကိုမမောင်ကျွန်တော်ရဲ့ဝိညာဉ်ရထဲမှာအေဒင်ဆိုတဲ့အရက်ကိုကျွန်တော်သတိထားဖို့အတွက်ဖြစ်တယ်အေဒင်ဆိုသောနေရာမှာယနေ့ကျွန်တော်ရဲ့အသက်တာမှာမမေ့မလျော့နဲ့ရင်ထပ်ဖို့အတွက်အင်မတန်မှအရေးကြီးတယ်ကဲဒုတိယနေရာတစ်ခုကိုကျွန်တော်ကြည့်ရအောင်ထွတ်မြောက်ခြင်းအခန်း15ထွတ်မြောက်ခြင်းအခန်း15အငယ်23ကိုကျွန်တော်ဖတ်ချင်တယ်မာရရဲ့တို့ရောက်တော့ခါမာရရဲ့ဒီခါတော့ကြောင့်မတော့နိုင်ကြထို့ကြောင့်ထိုရက်ကိုမာရဟုသမုတ်ကြ၏24မှာလူများတို့သည်မောရှေကိုပြစ်တင်မိတန်းလျက်အဘယ်သို့တောက်ရမည်နည်းဟုဆိုကြ၏တော့ဒီလိုဖတ်တော့တော့ဒီနေရာကိုမာရလို့ထင်တယ်ဒါပေမဲ့သတိထားရမယ့်နေရာကမာရမဟုတ်သတိထားရမယ့်နေရာကအေဒုံဖြစ်တယ်အေဒင်ဆိုရဲပြည်စုံနေသောနေရာကိုသတိထားဖို့လို့သူအေဒုံဆိုရဲနေရာကိုသတိထားဖို့တော့ဖြစ်တယ်။ဘာကြောင့်လဲဆိုရင်အေဒုံဆိုတာဣသေလအမျိုးအတွက်ဒါမဟုတ်ပါဘူးလူသမိုင်းမှာအင်မတန်ထူးခြားခြားနာသောနမိတ်လက္ခဏာကိုဖြစ်စေခဲ့သောနေရာဖြစ်တယ်။လူဟာပင်လယ်ကျမ်းပြင်အောက်မှာတခါမှလမ်းလျှောက်သွားတယ်ဆိုတာမရှိဘူး။ဒါပေမဲ့ဒီလူစုဟာပင်လယ်ကျမ်းပြင်အောက်ထဲမှာမနစ်မုံမနဲ့လမ်းလျှောက်သွားတယ်။ရှင်းနော်ဒါဆိုရင်ပင်လယ်ကြားတဲကိုရောက်သွားတယ်ဒါပေမဲ့သူတို့မနစ်မုံဘူးပင်လယ်ကိုနှချမ်းခွဲပြီးပင်လယ်ကိုဖျက်လျှောက်လာရတဲ့အတွေ့အကြုံကိုဘယ်နေရာမှာခံစားရလဲဆိုအေဒုံဆိုတဲ့နေရာမှာခံစားရတယ်ကျွန်တော်ဘုရားမှာလေကြီးမားသောဘုရားသခင်လက်ရာနမိတ်လက္ခဏာခံစားပြီးရင်လူဟာလွတ်တက်တယ်ကြီးကြီးမားမားဘုရားလက်ရာမြင်ပြီးတဲ့နောက်မှာလူဟာလွတ်သွားတယ်လွတ်သွားတယ်တကယ်လွတ်သွားတယ်သူတို့ဘလောက်ဝမ်းသာလဲဆိုကျွန်မထွန်မြတ်15 20မှာကျွန်တော်ဖတ်မယ်အာရွေးအမဖြစ်သောပရိုဖက်မမီရန်သည်ပတ်တာကို깟၍မိမပေါင်းသည်ပတ်တာတီးလျက်ကလျက်လိုက်သွားကြ၏မီရန်ကလည်းထာဝရဘုရားသည်ဘုံပွင့်လျက်အောင်ပွဲခံတော်မူသည်ဖြစ်၍ကိုတော့အာတခြင်းဆိုကြလောဒီအဖွဲကမကြာသေးခင်ကရှင်မောတခြင်းဆိုနေအဖွဲဖြစ်တယ်ဘယ်အပေါ်မှာလဲဘုရားသခင်အောပွဲဟာကောင်းကြီးပေးရွေးနှုတ်တဲ့ဧဒုံဆိုတဲ့နေရာပေါ်မှာဧဒုံမှာတော့ဒီနေ့အေဂုတုလည်းလိုက်လာတယ်ဒါပေမဲ့အေဂုတုကပျို့ချသွားတယ်သူတို့ကအဲ့ဒီအေဒုံတွေကနေလွတ်မြောက်လာဒါပေမဲ့အခုဖတ်သွားပြီအေဒုံကထွက်လာပြီးဘလောက်မှမကြသေးဘူးရက်ပိုင်းပဲရှိတယ်တဲ့စောစောကချီးမွမ်းနေတဲ့အဖွဲတွေအားလုံးအခုဘာလို့လဲဘောရှင်နဲ့ဘုရားသခင်ကိုအပြစ်တင်တယ်ဘောရှင်ကိုအပြစ်တင်တယ်ဆိုတာတနည်းအားဖြင့်ဘုရားသခင်ရဲ့အကြံစီကိုအပြစ်တင်တာအတူတူပဲခင်ဗျားကျန်စီကမကောင်းဘူးကျွန်တော်ဘာလို့ဒီနေရာခေါ်လာလဲဒီနေရာရှိရခါလိုက်တာကျွန်တော်ဘွားတို့ခင်ဗျားဘာရှောက်လုံးနေပြောနေအတူတူပဲဘုရားသခင်ကမမြင်ဘူးလားမတွေ့ဘူးလားနော်မချင်တာတော့လားမသလားတော့ဘာလို့ဘဝမှာဒီအရာနဲ့ပေးကြုံရတာလဲလို့နော်ဒီနေ့အဲ့ဒီအတိတ်ပဲဒါပေမဲ့ဘုရားသခင်ကိုအခုအပြစ်တင်တဲ့သူတွေကဘဝမှာဘာမှမခံစားခဲ့ရတဲ့သူတွေမဟုတ်ဘူးဟိုနေ့တော့ကပဲတသက်ခံနေတဲ့သူတွေဖြစ်တယ်သတိထားကြီးမားသောအောင်ပွဲကိုခံစားရပြီးကြီးမားသောဘုရားသခင်လက်ရနမိတ်လက္ခဏာကိုခံစားပြီးအဲ့ဒီ stage ကြီးကျွန်တော်ရဲ့အသက်တာမှာသတိထားမဲ့ခြင်းဖြစ်တယ်လူများစုသည်အေဒုံကိုဖျက်ပြဲနောက်မှာအကြီးအကျယ်ပြိုလဲတတ်တယ်။ဘာကြောင့်လဲစိတ်ထဲမှာကြီးမားသောအောင်မြင်မှုရထားပြီးကြီးမားသောဘုရားသခင်ရဲ့လက်ရကိုခံစားပြီးတဲ့အခါမှာအဲ့ဒီအချိန်ထဲမှာကျွန်တော်တို့ဒီနောက်ရင်ဆိုင်ကြုံတွေ့ရမယ့်အမှုရာပေါ်မှာ short တော့ပလိုက်တယ်။ဒါမဲ့ကြည့်နော်မာရာဆိုတဲ့အရက်မှာရှိတဲ့ရှင်ဟာနည်းနည်းလေးပဲနည်းနည်းလေးပဲအေဒုံနဲ့ရှင်လိုက်အီရောဆိုပင်လယ်ဟာအကြီးပဲပင်လယ်ရေလို့ပြောတဲ့အတွက်အဲ့ဒီရှီကတောက်လို့မပြောအင်မတန်မှာငံပြီးခါတဲ့နေရာဖြစ်တယ်ဒါဆိုမာရဆွဲနေရာကခါတယ်ဆိုတာအီဒုံနဲ့ရှင်လိုက်ရင်ပြောပွေရမှာရှိအီဒုံဆိုတာအင်မတန်မှာအခါတွေနဲ့ပြည့်နေတဲ့ပင်လယ်ပြင်ဖြစ်တယ်ကြည့်နော်ဒါပေမဲ့အင်မတန်မှာခါပါတယ်ဆိုတဲ့နေရာကြီးမှာပင်လယ်အောက်မှာလမ်းလျှောက်လာတဲ့အတွက်ပင်လယ်ရေတစ်စက်မှသူတို့ပစံတဲ့မဝင်ကျွန်တော်ကမ်းခြေသွားတဲ့ခါမှာပြောတော့ပြောဒါပေမဲ့ပင်လယ်ရေဝင်သွားရင်အမလီငန်တူကြီးခါတူးနေရပဲပြုံးဘလုံးမမတော့နိုင်အဲ့တော့အဲ့လောက်အခါးတွေနဲ့ပြည့်နေတဲ့အေရုံကိုဘုရားသခင်ကတစက်မှမခါစေပဲသူတို့ကိုအေရုံကဖျက်လျှောက်ခဲ့တယ်ဒါပေမဲ့ဖျက်လဲဖျက်လျှောက်ပြီးတော့မာရဆိုရနည်းနည်းလေးသောအခါးပဲဝင်သွားတဲ့ခါမှာချက်ချင်းပဲစောတော့ကဘုရားပေါ်မှာယုံကြည်ခြင်းချီးမွမ်းခြင်းကနေချက်ချင်းပြည့်တင်ဆွဆွဲခြင်းဖြစ်သွားတယ်မတူတဲ့လူစုမဟုတ်ဘူးနော်
ေဒုံကိုဖျက်ခဲ့တဲ့သူတွေပဲမာရမှာဘုရားသခင်ကိုအပြစ်တင်တာ။အိုးဒါဆိုကျွန်တော်မသိထားမယ်။အေဒုံကိုဖျက်ပြီးတိုင်းဘုရားသခင်ကိုများတစ်ချိန်လုံးချီးမွမ်းနေမယ်လို့ရှော့မတွက်နဲ့။မာရနဲ့တွေ့ရင်ဘုရားကွန်ပလိတ်တက်ရော။ဘဝမှာဘုရားသခင်ကြီးကြီးမားမားကောင်းကြီးမင်္ဂလာခံစားပြီးဘုရားရဲ့နမိတ်လက္ခဏာလက်ရည်နဲ့ခွန်အားပြည့်ဝနေတယ်လို့ကျွန်တော်ရှော့မတွက်ဖို့အတွက်အရေးကြီးတယ်။ဘာကြောင့်လဲ?နေရာတိုင်းကအေဒုံမဟုတ်ဘူး။ဒါမှမဟုတ်ကျွန်တော်ရှော့တွေ့တာငါဟာအေဒုံမာရောင်ချင်းမွတ်နေတာငါဟာအေဒုံမာရောင်အခါတွေကိုကြော်ခဲ့တာမာရလောက်တော့အေးစေးပဲရှော့မတွေ့နဲ့ရှော့မတွေ့နဲ့ရှော့မတွေ့အင်မတမသတိထားမယ်ဘဝသက်တာဖြစ်တယ်နမိတ်ဒါမှတချို့ကကျွန်တော်ဘယ်လိုရှော့တွေ့လဲဆိုရင်ဘဝမှာနမိတ်လက္ခဏာခံစားပူပြီးပြီးအဲ့ဒီလူရဲ့အသက်တာကနေမထီလင်ပြီးဘယ်တော့မှမကြနိုင်တော့တဲ့တော့ဒီနေ့အပေါ်ပဲတက်သွားတဲ့မိုးပြန်ပူပေါင်းလို့ထင်သွားတယ်တို့ရှော့တော်လို့မရအောင်ဖရာသခင်ဒီအံအောပွဲရာနမိတ်လက္ခဏာကိုကျွန်တော်ဘွားတွေမှာလုံနိုင်တဲ့ဖရာသခင်ဖြစ်ပါတယ်ဒါပေမဲ့နမိတ်လက္ခဏာကိုခံစားရရှိပြီးရင်လေအသက်တိုင်းမှာသတိထားဖို့အတွက်ဖြစ်တယ်အေဒုံနဲ့မာရလောက်မကြီးကျယ်ပေမဲ့တစ်ခါတည်းမှာကျွန်တော်တို့ဒီလင်းညာအင်္ဂါညာဗုဒ္ဓညာဇာတပိညာတောက်ကြညာတွေမှာဖရာကောင်းမြတ်ကြောင်းသက်သေခံပါတယ်ဒါပေမဲ့ရက်လေးနည်းနည်းကြာရင်အဲ့ဒီကောင်းမြတ်တက်တဲ့ခနဲ့ဟောင်မေ့သွားတတ်တယ်။ရှင်းရှင်းလေးရှင်းရှင်းလေးတနင်္ဂနွေနေ့ညနေမှာကျွန်တော်တို့ဘုရားသခင်ကောင်းမြတ်ကြောင်းအင်ပရမနှုတ်ဘတ်တော်တွေကတေးသင်းတွေချီးမွမ်းသီဆိုတယ်။ဒါပေမဲ့နေ့မကူဘူးတခါလေးမန်ဒီမနက်လောက်မှာကျွန်တော်မေ့သွားတယ်မာရရောက်သွားတော့ရှင်းနော်ဒါတိတိမမကိစ္စလေးပါဒါဆိုဘဝမှာအေဒင်ဆိုတဲ့ပြည့်စုံသောနေရာထဲမှာကြဆင်းနိုင်ခြင်းရှိသလိုအေဒုံဆိုတဲ့အင်မတန်မှထူးခြားအောဖွေရာနမိတ်လက္ခဏာကိုခံစားရတဲ့နေရာပြီးရင်လေလူဟာကြနိုင်တယ်ဆိုတော့ကိုသတိထားဖို့အတွက်ဖြစ်ပါတယ်။ကဲတတိယနေရာတစ်ခုကိုတတိယသတိထားမယ့်နေရာတစ်ခုကိုကျွန်တော်ကြည့်အောင်ယောရှုမတ်စာအခန်းကြီး9ယောရှုမတ်စာအခန်းကြီး9အငယ်နှစ်ကနေကျွန်တော်ဖတ်ချင်တယ်ဖတ်ပြစီယောရှုသည်လည်းယေရီခေါမြို့မှလူကိုဆေလွတ်၍သင်တို့သည်ဘေသလမြို့အရှိဘေသဝေမြို့နားမှရှိသောအာဣမြို့သို့သွား၍ထိုပြည်ကိုကြည်လောဟုမှားထားသည့်တိုင်သူတို့သည်သွား၍အာဣမြို့ကိုကြည်ရှုပြီးလေယောရှုထံသို့ပြန်လာ၍ဤလူတို့ကိုအကုန်စင်မသွားပါစေနှင့်လူ2000 3000လောက်သွား၍အာဣမြို့ကိုလှုပ်ကြံပြရစေထိုမြို့သွားရာတွင်လူပေါင်းကိုမပင်ပန်းပါစေနှင့်မျိုးသားတို့သည်မများပါဘူးလျှောက်တည်နေညီလူ3000ခန့်မြခြိသွား၍အာဤမျိုးသားတို့ရှေ့မှပြေးကြ၏အာဤမျိုးသားတို့သည်လူ36ယောက်တို့ကိုတတ်ကြ၏မျိုးတကားရက်မှယေဘရင်ရက်တိုင်အောင်လိုက်၍ထိုရက်သို့စီးရတွင်လှုပ်ကြံကြသောကြောင့်လူများတို့၏စိတ်နှလုံးသည်အယေကြွ၍ရေကဲ့သို့ဖြစ်၏အာဤမျိုးမှာဤတေလာရီအကြီးကျယ်စစ်ရှုံး36ယောက်သေးတယ်အသေးတန်ထွက်ပြေးရတယ်နှလုံးသားကတဲ့36ယောက်တည်ပြီးရှုံးသွားတာအရင်မကြည့်ဘာပြောပြနေလဲဆိုနှုတ်ဘက်တော်ကလူတွေရဲ့စိတ်နှလုံးဟာလည်းရေလိုပဲအရင်ပျော်သွားပြီဒါဆိုရင်အာဤဆွေနေရာမှာရှုံးလာတဲ့အဖွဲကလွန်ခဲ့တဲ့မကြသေးခင်အချိန်ကယေရီခေါဆိုတဲ့မြို့ကြီးကိုအကြီးကျယ်နိုင်လာတဲ့လူတွေဖြစ်တယ်ဒါဆိုအာဤကိုဘယ်မှာရှုံးလာလဲလို့မင်းယေရီခေါကိုနိုင်ပြီးတဲ့အချိန်မှာရှုံးလာယေရီခေါဆိုတာဣသေလမျိုးရဲ့အောင်ပွဲပဲသူတို့နိုင်တဲ့တိုက်ပွဲပေါင်းများစွာကိုမှတ်တမ်းတင်တာယေရီခေါရဲ့အောင်ပွဲဟာကြီးမားစွာအံ့ဩပွဲရာဖြစ်တယ်။ဘာကြောင့်လဲယော်ဒန်ကိုကျော်ပြရတဲ့ခါနန်မြေထဲမှာပထမဆုံးတိမ့်ပိုက်တဲ့မြို့ပဲ။ဘလုံးမမဖြစ်နိုင်တဲ့မြို့ဖြစ်တယ်။တင်းကျပ်စွာပိတ်ဆည်းထားတဲ့မြို့ဖြစ်တယ်။ဘလုံးမမတိုက်နိုင်တဲ့မြို့ဖြစ်တယ်။ဒါပေမဲ့အဲ့ဒီမြို့ကိုဘသူကတိုက်စီခဲ့လဲ။ဘုရားသခင်ကတိုက်စီခဲ့တယ်။ဒါပေမဲ့ယေရီခေါကိုတိုက်ပြီးရဲ့နောက်မှာဘာဖြစ်သွားလဲဆိုရင်အခုဒီမှာသူတို့ပြောတော့ကြည့်ငါတို့အာဤမျိုးကိုသွားကြည့်လိုက်တယ်တဲ့အာမလီအေးစေးပဲအေးစေးပဲအကုန်သွားကြမလို့တဲ့ကြည့်နော်လူနေနေပဲသွားမယ်တဲ့အကုန်သွားရင်လူတွေအကုန်ပင်ပန်းတယ်တဲ့ဒါလောက်ကတော့မိုင်တာပဲတဲ့ဘာကြောင့်သူတို့အဲ့လိုထင်တာလဲဆိုရင်အခုပဲအာဤနဲ့ဂျေရီခေါနဲ့ရှင်လိုက်ရင်ဒါလောက်ကြီးမားတဲ့မြို့ကြီးကိုငါတို့နိုင်ခဲ့ပြီးပြီဒီပြဿနာတည်တည်လောက်ကတော့နင်တို့လူအကုန်လွတ်ဆရာမလို့တို့သွားမယ်ဆိုပြီးတော့ရှော့တွက်လိုက်တာရှော့တွက်ချင်းတဲ့သူဘယ်ပေါ်မှာသူတို့ရဲ့
စိတ်ချမှုကပြောင်းသွားတာလေဆိုသူတို့မေ့သွားဆိုယေရီခေါကသူတို့တိုက်တာမဟုတ်ဘူးဖျားသခင်တိုက်ပေးတာဟာလေလုယာယေရီခေါကသူတို့တိုက်တာမဟုတ်ဘူးဖျားတကိုးနဲ့ဖျားတိုက်ပေးတဲ့တိုက်ပွဲဒါပေမဲ့ဘာထင်သွားသီးလားလူဟာဖျားတိုက်ပေးတဲ့တိုက်ပွဲကိုငါတိုက်လို့ရတယ်လို့ထင်သွားတာဒါကြောင့်မို့ဒီလောက်သေးသေးလေးကတော့ငါလဲလုံနိုင်တယ်ချစ်တော်ညီကိုမမတို့ယနေ့ကျွန်တော်တို့ဟာယေရီခေါကိုလည်းမတိုက်နိုင်သူအာယုလည်းကျွန်တော်မတိုက်နိုင်ပါဘူးရှင်းနော်အီဒင်ရဲ့ပြည်စုံနေရအရက်မှာလူဟာမရက်နိုင်ဘူးကျသွားတယ်ဘသူပဲဖျားပြန်ကယ်ရလဲဖျားခင်ပဲကယ်ရတယ်သမောသဖန်ယုံနဲ့အရွက်နဲ့ချုပ်ဝစ်ပြီးတော့အဆက်နေနဲ့တော့ဒီနေ့ပြည်စုံနေတဲ့တင်ငယ်နဲ့လူကိုဖျားကပဲတရိတ်ဆန်အသီးနဲ့လွှမ်းခြုံပေးရတယ်အဲ့ဒီလူကိုပဲဖျားက redemption ဆိုတဲ့ရွေးနှုတ်ကယ်တင်ခဲ့ရတယ်ပထမအာဒံကျသွားတဲ့အရာအလုံးကိုနောက်ဆုံးအာဒံဆိုတဲ့ခရစ်တော်အဖင်ပြန်လည်ရွေးကယ်ရကြည့်ဧဒုံဆိုတဲ့အင်မတန်မှကြီးမားတဲ့ပင်လယ်ပြင်ကိုဖျက်လျှောက်ခဲ့တဲ့လူတွေမာရာဆိုတဲ့အရာမှာအကြီးကျယ်တော့ဒီနေ့ကြာရှုံးတယ်။ဒါပေမဲ့အဲ့ဒီမာရာအရာကိုဘသူကပဲခြုံစေရလဲ။ဘုရားသခင်ကပဲခြုံစေရတယ်။ကြည့်နော်ဧဒင်မှာလူဟာမရက်တည်နိုင်ဘူးသူဟာသူဘုရားမပါဘဲနဲ့ဒီလိုပဲဧဒုံနဲ့မာရာမှာလည်းလူဟာကိုယ့်ဟာကိုမရက်တည်နိုင်ဘူး။ဘုရားသခင်ကျွန်တော်လူတွေအခုအာဤလေအဲ့ဒီတိုင်းပဲ။ဒါပေမဲ့လူကဘာဖြစ်သွားသီးလား။ဂျေရီခေါကိုနိုင်ထားတဲ့သူတွေအယံသတိထားတဲ့ဘဝမှာအဲ့ဒီဂျေရီခေါကတင်တိုက်တာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဘဝစတေ့ချ်ခုမှာငါတိုက်တာဖြစ်သွားတာ။မသိတော့တာဘူးနော်။မသိမသားလေးပဲမသိမသားလေးပဲမှန်ပါတယ်အာခံရဲ့အပြစ်အာခံသွားပြီးတော့နော်ခိုးယူထားတဲ့ပစ္စည်းတွေအာခံသွားပြီးတော့ဖွက်ထားတဲ့အပြစ်တွေလည်းရှိတယ်။ဒါပေမဲ့တစ်ဖက်မှာကျွန်တော်ကြည့်မယ်ဆိုရင်ဤသေးလားအမျိုးမှာအခုဖတ်သွားတဲ့မှာဘုရားသခင်မမေ့ဘူး။ဘုရားသခင်မမေ့ဘူး။ဘလို့ဖြစ်သွားသလား။ဒီကိစ္စတော့ဆူတောင်းရမလို့တော့ထင်သွားတာ။တဲ့တဲ့ကျွန်တော်ဘွားမှာជីជីမမကိစ္စရတော့ကျွန်တော်ကဆွတ်တောင်းတယ်ဒီကိစ္စလေးကတော့အသေးလေးပဲဖះကိုအားနာလာရီရီခေါ်လောက်ရောက်မှကျွန်တော်ကဆွတ်တောင်းမှာလားအာဤကိုပဲသွားဆွတ်တောင်းရင်အရင်မဲ့တင်ငယ်ဆိုအဲ့လိုဖြစ်သွားတာလူကဟာငါတို့ဒီလောက်အကြီးတော့ငါတို့ရတယ်ကွာဒီကိစ္စလေးကတော့ဆွတ်တောင်းနေပါတယ်ကွာဒီမှာလူလဲပင်မခံလွန်မနေနေနေသွားလိုက်ပြီးရောဒီမှာနေနေပဲသွားမယ်2000 3000လောက်သွားမယ်မေးအေးဆေးပဲသုံးသက်ချောက်သိပြီးအကုန်ထွက်ပြေးရမနိုင်ဘူးနှလုံးသားကအရေးပျော်ကြသွားတယ်ကျွန်တော်ဘုရားမှာဂျေရီခိုအောင်ထားတိုင်းနှလုံးအရေးမပျော်လို့မတွက်နဲ့ဘာလို့ကျွန်တော်အဲ့လိုထင်သွားတာငါလှုပ်လို့ရတာငါလှုပ်လို့ရတာငါတိုက်လို့ရတာငါလှုပ်နိုင်လို့ရတာငါဆူတောင်းလို့ရတာငါအစာရှောင်လဲလို့ရတာငါဆက်ကက်လဲလို့ရတာငါချမ်းသာဖတ်လို့ရတာငါဖျားယုံတက်လို့ရတာအဲ့ဒါဂျေရီခိုမှာကျွန်တော်နိုင်ခဲ့ပြီးအာကြီးမှကြတာပဲကြတာပဲဒါမှမဟုတ်အဲ့ဒီတိုက်ပွဲဘသူပဲပြန်တိုက်ပြန်ဘုရားသခင်ပဲတိုက်ပွဲရတယ်။အာခံကုန်ကြီးပဲနေအပြစ်အသွားမတင်နေနဲ့အာခံကုန်ပဲအပြစ်တင်လို့မရဘူး။တခါတည်းမှာကျွန်တော်ကလေကိုကိုကိုမကြဘူးလို့ထင်တာကိုကိုအားရှိနေလို့ထင်တာ။ဘယ်အချိန်မှလဲလို့မေးကိုနားမှာရှိတဲ့လူတွေကအင်မတန်မှအားနေနေတဲ့အချိန်မှာကိုကအားရှိဆုံးလို့ထင်တာ။အဲ့ဒါအယံသတိထားတယ်။အနုတော်မှလူရောဖြစ်နေတာ။ကြည့်တခါလေကြိုက်တချို့လူတွေရှိသူတို့နေရတဲ့ပတ်ဝန်းကျင်မှာဝင်ကြီးရတဲ့မှာအားလုံးကဖုတ်လိုက်ဖုတ်လိုက်နေတယ်သူတယောက်တည်း strong ပေါ့နော်အဲ့တော့ဘလို့ထင်လဲဆိုသူကပဲအားလုံးကိုဆွဲခေါ်နေတီဆောင်နေဆွဲခေါ်တီဆောင်နေတဲ့ခါမှာတဆက်ထဲမှာဘလို့သွားရှင်လိုက်တဲ့ခါမှာအဲ့ဒီလူတွေထက်ဆိုင်သူကအားအကြီးဆုံးလို့ထင်နေရဟိုမှာမဟုတ်တာလုပ်တဲ့အာခံထက်ဆိုင်တော့ဂျန်တဲ့လူတွေကတော့ကောင်းတာပေါ့ရှိနော်အာခံကတော့မရွှေတုံးနေမြတ်တော့ဘာဘလုံးဝစ်လုံးနေသွားပြီးတော့တဲအဲအောင်မှာဖတ်ထားတယ်။ကျဲလူတွေမလုပ်ပါဘူး။အာခံလောက်တော့ဝင်ကြီးရတယ်မှာမကြသေးဘူး။ဒါပေမဲ့ဘာဖြစ်သွားလဲဆိုရင်အဲ့ဒီတဲမှာနေနေရင်းနဲ့သူတို့အသက်တာထဲမှာဒီအာဣဆိုရဲအမှုရာကိုဖျားသခင်ကိုမေ့ဖို့အတွက်သူတို့မေ့သွားတယ်။မေ့ဖို့အတွက်သူတို့မေ့သွားတယ်။ကျောင်းလည်းဖြစ်တတ်တယ်။တခါတည်းမှာဥမာမိသားစုထဲမှာတခါတည်းမှာအသင်းတော်ထဲမှာတခါတည်းပတ်ဝန်းကျင်ထဲမှာအလုပ်ခွင်ထဲမှာဟာဒီလူတွေအားလုံးကအားနေနေအားနေနေအားနေနေအေးအားနေနေအဲ့ဒီအားနေနေတဲ့သူတွေကိုပဲသူကကြည်နေရတဲ့ခါမှာဘလို့ထင်သွားလဲဆိုငါကသာလေအားအကြီးဆုံးလို့ထင်တယ်တကယ်တမ်းတော့အထဲထဲမှာအင်မတန်မှအရေးကြီးတဲ့ stage ကိုရောက်နေပြီသူ့မှာအားယူစရာနေရာလည်းမရှိဘူးထောက်ပင်းမစားမရှိဘူးဟိုမှာအေဒင်ထဲမှာအထောက်ပင်းနေတော့လူလဲတာဒီလိုပတ်ဝန်းကျင်မှာတည်ကြည်နေလို့ထင်မလဲပြဖို့အတွက်သတိထားဖို့တော့ဖြစ်တယ်ကျွန်တော်ဘဝမှာသင်ခန်းစာယူစရာအဖြစ်ဖြစ်တယ်များစွာရှိတယ်
တချို့မျိုးတွေကိုသွားပါတယ်အသင်းတော်ထဲမှာနော်ဒီနေ့အခက်ခဲရှိတဲ့အသင်းတော်တွေပြဿနာရှိတဲ့အသင်းတော်ရှိပါတယ်တချို့အသင်းတော်မိသားစုတွေတတ်သိခံဟာဒီအသင်းတော်မှာကျွန်တော်မိသားစုပဲကျွန်တော်မိသားစုပဲတင်းခံနေတာကျန်တာအမှရှိတော့နောက်တစ်သုံးလေးနှစ်လောက်ပြန်သွားတဲ့ခါမှာအဲ့ဒီမိသားစုအဲ့မှာမတွေ့ရတော့ထားရမတက်တော့ဘယ်တော့မသိဘူးအရင်ဆိုလာတွေ့မိသားဖွဲ့ဖုန်းဆက်တော့မှမကင်တော့မထူးတော့ဖရိန်ဖြစ်သွားစိတ်ထဲမှာသူတို့သာလေအာအကြီးဆုံးလို့ထင်နေရကနေတကယ်လဲမာရလို့ခါတိချင်းနဲ့လဲတွေ့ရောနော်ဒီနေ့နော်အာဤလို့တိုက်ပွဲမျိုးနဲ့လဲရင်ဆိုင်ရရောဘလုံးမအိပ်ပါဝင်ချင်မှာဆက်လက်အသက်ရှင်နိုင်တဲ့အနေထားထဲမှာမရှိတော့ကြသွားတယ်ပျောက်ဆုံးသွားတယ်ဘသူနဲ့မှအဆက်အသွယ်မလုပ်ချင်တော့ဘုရားသခင်နဲ့ relation ရှိတယ်မရှိဘူးကျွန်တော်မပြောလို့ဒါပေမဲ့စောစောကမူလရှိတဲ့နေရာမှာသူတပောက်ကိုဆွဲထုနေနေမှာသူတပောက်ကိုအားပေးနေမှာဆက်လက်ပြီးမရက်တည်နိုင်တော့ဘာကြောင့်လဲ strong သူသားလေး strong ဖြစ်ခဲ့ဆုံးထင်ခဲ့တာအင်းအသတိထားတယ်တခါတည်းမှာဟာငါတို့မိသားစုကငါတယောက်ပဲ strong အေးအသတိထားတော့ဟာအသင်းတော်တွေမှာငါတယောက်ပဲ strong သတိထားတော့အလုပ်ခွင်ထဲမှာကိုတယောက်ပဲတော့ဒီနေ့အားရှိဆုံးသတိထားဘာကြောင့်လဲဆိုကိုကမလဲတော့လို့ထင်တာသူတို့နဲ့ရှင်လိုက်တော့ဟုတ်တာပေါ့ကိုကအားရှိနေတာပေါ့အာခံနဲ့ရှင်ရင်တော့ဒီလူတွေကတော့ဒီနေ့ဒီမှာပြောရင်ပိုကောင်းတယ်ပေါ့ဒီလိုပဲပြောလို့ရတာပေါ့နော်အာခံကပြားစကားမှနားမထောင်တာဟိုမှာလောဘကြီးပြီးတော့ဖွက်ထားတော့အာခံလောက်တော့သူတို့လောဘမကြီးပါဘူးဒီလူတွေဒါပေမဲ့ဗာမေ့သွားတာလဲဆိုရင်ဂျေရီခေါကိုဘသူတိုက်ခဲ့ပေးတာလဲအာဤကိုဘလို့တိုက်မလဲဆိုတဲ့ဖျားသခင်နဲ့ပြင်ဆင်ခြင်းအသက်တာထဲမှာမေ့သွားတယ်ဘာကြောင့်လဲကျွန်တော်တို့ဒီခါတည်းအာခံကိုပဲကျွန်တော်ကအာယုံဆိုင်နေအာခံကိုပဲအာယုံဆိုင်နေတယ်အာနေတဲ့သူတွေပဲကျွန်တော်ကြီးင်းကြီးင်းချင်းနဲ့ကျွန်တော်မှအာနေလာတာဘာသူတို့အားနေချုပ်ပဲကျွန်တော်လိုက်ပြောနေသူတို့အားနေချုပ်ပဲကျွန်တော်လိုက်မြင်နေသူတို့အားနေချုပ်ပဲကြည့်ပြောမသိမသာကျွန်တော်ရဲ့အထက်မှာ comparison နင့်ထက်ငါဝင်ကြီးကအားကြီးတယ်နင်ကစုမတောင်းနဲ့ငါစုတောင်းနဲ့နင်ကချက်သာဖက်ငါချက်သာဖက်တယ်နင်ကဖြောင်းမလို့ငါဖြောင်းသွားကြည့်နော်အဲ့တော့ကျွန်တော်တို့ထဲမှာဘာထင်လာလဲဆိုသူ့ထက်ငါဟာဝင်ကြီးကအားကြီးတယ်အားကြီးတယ်အားကြီးတယ်ထင်တယ်အာခံပေါ့နင့်လိုရွှေတော့မခိုးဘူးနင့်လိုပြတ်တော့ဝင့်လို့ငါတို့ကတော့ဒီနေ့မဖွက်ထားဘူးနင့်လိုလောဘမကြီးဘူးအဲ့ဒီအာခံကိုပဲပြောမယ်ဆိုရင်ပြောရင်ပြောရင်နဲ့ကျွန်တော်ရဲ့အသက်တော်မေ့သွားတယ်ကျွန်တော်ဒီနေရာကိုဘယ်လိုရောက်လာလဲဆိုတော့မေ့သွားတယ်ဂျေရီခေါကိုဘယ်သူတိုက်ပေးလိုက်လဲဆိုတော့မေ့သွားတယ်ဂျေရီခေါဘယ်သူကြောင့်အောင်လဲဆိုတော့သူတို့မေ့သွားတယ်မှန်ပါတယ်ယနေ့ကာလမှာကျွန်တော်ပတ်ဝန်းကျင်မှာအာခံတွေများစွာရှိပါလိမ့်မယ်အာခံလို့ရွှေတော့မခိုးပေမဲ့ဂျေရီခေါကိုဘယ်သူတိုက်တာလဲဆိုတော့ကျွန်တော်မေ့သွားရင်အာဤမှာကျွန်တော်ပြဿနာတက်လိမ့်မယ်အာအီမှာကျွန်တော်ပြဿနာတက်လိမ့်မယ်။နောက်ဆက်တွဲ consequence ကတော့အများကြီးကွာပြီမဲ့တကယ်တမ်းတော့အာအီမှာဣတိလာတစ်မျိုးလုံးပြဿနာတက်တယ်။အာခံတယောက်တည်းကြောင့်မဟုတ်ဘူး။ဂျေရီခေါကိုဘသူတိုက်ခဲ့ပေးလဲကိုသူတို့မေ့လျော့သွားခဲ့တယ်။ဒါကြောင့်မို့ဧရင်ဆွေနေရမှာကျွန်တော်သတိထားပါ။ဧရုံဆွေနေရမှာကျွန်တော်သတိထားပါ။အာအီဆွေနေရမှာကျွန်တော်သတိထားဖို့အတွက်ဖြစ်တယ်။နောက်ဆုံးတော့ဒီတိုက်ပွဲကိုဘသူပဲပြန်တိုက်ပေးရလဲဖယားသခင်ပဲတိုက်ပေးရတယ်။ជីជីမမပြဿနာကိုဖះပဲရှင်းပြရလို့တေးသေးတော်တော်ပြဿနာလဲဖះသခင်ပဲရှင်းပြရရှင်းပြရជីနော်မတိုက်နိုင်ပါဘူးဆိုတော့ဂျေရီခေါ့ကိုလဲဖះပဲတိုက်ရတယ်လုံနိုင်ပါတယ်ဆိုတော့အာဤကိုလဲဖះပဲတိုက်ရတယ်ဒါဆိုကျွန်တော်ဘာလို့သွားရှော့တွက်နေလဲကျွန်တော်ဘုရားမလုံနိုင်ပါဘူးဆိုတော့လဲဖះပဲလုတ်ပြရတယ်ငါလုံနိုင်ပါတယ်ကွာဆိုရတယ်နောက်ဆုံးတော့ဖះပဲလုတ်ပြရတကယ်တော့လူဟာဘာမှမတတ်နိုင်ပါဘူးဧရင်ထဲမှာတော့ကြသေးရင်ဒီကဘာထဲမှာလူဟာကြသွားဖို့အတွက်အင်မတန်မှလွယ်ကူပါတယ်။ဒါပေမဲ့မကြနိုင်အောင်ဆွဲခေါ်ထားတာဘုရားသခင်ပဲဖြစ်တယ်။ဟာလေလုယ။ဘုရားသာကျွန်တော်လက်ကိုမကင်ထားရင်ကျွန်တော်ကကြတာကြပြီ။မမြုပ်သွားတဲ့အရာကရေကူးကျွမ်းလို့မဟုတ်ပါဘူး။မမြုပ်သွားနိုင်တဲ့အရာက experience များလို့မဟုတ်ပါဘူး။ပေတရုဟာအင်မတန်မှကျွမ်းကျင်တဲ့အဲ့ဒီအိုင်ထဲမှာပဲရေကူးကျွမ်းတငါအလုပ်ကိုလုပ်ရင်းနဲ့ပဲလိုင်းလေကိုမြင်တဲ့အခါမှာပင်လယ်ထဲကိုမြုပ်သွားပါတယ်။အိုင်ထဲကိုမြုပ်သွားပါတယ်။ရေထဲကိုမြုပ်သွားပါတယ်။ဒါပေမဲ့ပေတရုကိုပြန်လဲဆယ်လိုက်တာပေတရုရဲ့ကျွမ်းကျင်မှုမဟုတ်ဘူးချက်ချင်းလက်ကိုဆန့်တဲ့သခင်ယေရှုရဲ့ဂရုဏာတော်ကြောင့်ဖြစ်တယ်ဒီကနေ့ကျွန်တော်တို့ဒီနေရာမှာရက်တည်နိုင်တာကျွန်တော်တို့ကျွမ်းကျင်လုံးလုံးတော့မထင်နဲ့ကျွန်တော် experience တအားများလို့မထင်နဲ့ဘုရားသခင်ရဲ့ relationship တအားကောင်းလို့လို့ဘုရားသခင်ကင်ထားလို့ဘုရားကင်ထားလို့ဒီနေရာမှာဒီလောက်ယုံကြည်ခြင်းနဲ့သွားလာနိုင်တာဒီလောက်ဘုရားသခင်ရဲ့ကျေးဇူးပြုခြင်းနဲ့သွားဘုရားကမကင်လို့တော့အေးမကင်လို့ရတော့ကွာ
မကင်လဲရပါတယ်ဆိုလွတ်ကြည့်လေကျွမ်းပါတယ်ဆိုပေထရုရေပေါ်မှာရှောက်နေဆိုပေထရုတော့မှမြုပ်သွားတယ်ဒါဆိုရင်အေဒင်မှာကြနိုင်တယ်အာဤမှာကြနိုင်တယ်အေဒင်မှာကြနိုင်တယ်ကဲနောက်ဆုံးတရားနေရာကိုကျွန်တော်ကြည့်အောင်ရှင်လုကာခရစ်ခိုင်း9ငယ်17တပိုက်ထဲကိုပဲအရင်ဆုံးဖတ်ရအောင်ရှင်လုကာခရစ်ခိုင်း9ငယ်17ကျွန်တော်ဖတ်ပြစီကဲနာမှာလေကိုစိုက်ပြီးလင်ကျွန်တော်ကဒီတပိုက်ကိုလိုက်ဆိုပြပါထိုသူတို့သည်ရှိသမျှကိုစွန့်ပြစ်၍နောက်တော်သို့လိုက်ကြ၏ရိုးရိုးလိုက်တာမဟုတ်ရှိတာအားလုံးဘာဖြစ်လဲစွန့်ပြီးမှလိုက်တာအခန်းကြီး22အငယ်54ငါဇလိယကျွန်တော်ယင်ဖတ်မယ်ထိုသူတို့သည်ကိုရောကိုဖမ်းဆီး၍ယေဘရဟိမိအိမ်သို့စောင့်သွားကြ၏ကျွန်တော်ကလိုက်ဆိုပြပါပေထရုသည်လည်းသူတို့နှင့်ဝေးစွာလိုက်လေ၏အငယ်60ကိုကျွန်တော်ဖတ်ချင်တယ်ပေထရုကအချင်းလူသင်ပြောသောအရာကိုငါမသိဟုဆို၏ဒါဆိုအချင်းတစ်ခုရောက်လာတဲ့အခါမှာသခင်ယေရှုနောက်ကိုလိုက်တော့လိုက်တယ်ဒါပေမဲ့အဝေးကြီးကနေလိုက်ပြီးတော့ညင်းတာဘာလုပ်လဲဆိုရင်သောတော်ကအခန်းကြီး9မှာရှိသမျှကိုစွန့်ပစ်ခဲ့တဲ့ပုဂ္ဂိုလ်ပဲ။လေးတစ်ချက်နဲ့ကျွန်တော်တို့သတိထားမယ့်အရာကကိနေတဲ့အိုင်ဖြစ်တယ်။ရှိတာအားလုံးစွန့်ပစ်ခဲ့တဲ့နေရာ။ဒါဆိုဘဝမှာရှိတာအားလုံးစွန့်ပစ်ခဲ့ပြီးငါတော့သခင်ကိုဘယ်တော့မှမငင်းဘူးလို့တော့ရှော့မတွက်နဲ့။ဒီကောင်တွေကငင်းမှာပေါ့ကသူတို့ကဘာမှမစွန့်နိုင်တဲ့ကောင်တွေ။ဟာသူတို့ကငင်းမှာပေါ့ကအကုန်လုံးမှမထားနိုင်တဲ့ဟိုတွလို့တောင်းတောင်းတွဲလောင်းတွဲလောင်းနေ။တော့တေယောဆင်မှာမဖြစ်နေတာ။ဒီကောင်တွေတော့ငင်းမှာပေါ့။ကိုကဘယ်လိုသွားထင်လဲ။ငါကအားလုံးစွန့်ခဲ့ပြီးပြီနော်။ရှိသမျှကိုစွန့်တယ်လို့ပြောတာတော့နှုတ်ဘက်တော်က။ရတဲ့ငါတွေကောင်းကြီးတွေပါစွန့်နေစွန့်နေတကယ်စွန့်နိုင်ပါလေ။ပေထရုရဲ့စွန့်နိုင်ခြင်းပေါ်မှာကျွန်တော်တို့ဒီခွန်အားယူစရာပါ။ Admire ဖြစ်စရာကောင်းပါလေ။အေးဒါပေမဲ့သတိထားမယ့်အရာကသခင်ယေရှုကိုညင်းသွားတာနောက်တယောက်မဟုတ်ဘူးအဲ့ဒီစွန့်သွားတဲ့လူပဲ။ဒါပြင်ယောဟန်နဲ့ဆယ်မှာဘာလို့မှမသိဘူးဆိုပြောပိုက်ကိုနေငားတယ်နေကိုအိုင်ထဲမှာငားသွားပြန်ဖက်တာလေဒီပုံကူပဲ။စွန့်တဲ့အရာတွေပြန်ကြိုက်တာသူပဲ။အဲ့တော့ကျွန်တော်ကမှရှော့မတော့ဖို့အတွက်အရေးကြီးတယ်။တချို့မှကျွန်တော်ကဘာကြောင့်မလို့ကျွန်တော်ကသခင်ကိုညင်းမိသွားတာလဲဆိုရင်ငါစွန့်ခဲ့ပြီးပြီငါစွန့်ခဲ့ပြီးပြီငါအကျင့်ဟောင်းနေငါစွန့်ခဲ့ပြီးပြီငါစာတီဟောင်းနေငါစွန့်ခဲ့ပြီးပြီငါရဲ့မကောင်းမှုတွေငါစွန့်ခဲ့ပြီးပြီငါရဲ့တက်မှတ်ခြင်းတွေငါရဲ့လောဘတွေငါအားလုံးစွန့်ပြီးပြီဒီတသက်တော့ငါကိုတော့ကိုဘတော်မှမညင်းနိုင်တော့ဘူးလို့ကျွန်တော်ပုံသိတွတ်ပလိုက်တာရှော့တွတ်ပလိုက်တာဘာကြောင့်လဲပေထရုဟာသူသခင်ပေါ်မှာချစ်တဲ့အချစ်ပေါ်မှာသူကယက်တီပလိုက်တာသူရဲ့လိုက်နိုင်ခြင်းသူရဲ့စက္ကန့်နိုင်ခြင်းသူရဲ့ပေးဆက်နိုင်ခြင်းသူရဲ့စွန့်လွတ်နိုင်ခြင်းတနည်းအားဖြင့်လူငါဆိုတဲ့အရာပေါ်မှာသူယက်တီပလိုက်တာကိုတော်သိတယ်တော့ပေထရုမြင်ကောင်းညင်းမှာပဲအစတည်းကကိုတော်သိတယ်သူရဲ့စွန့်နိုင်ခြင်းသူရဲ့ပေးကမ်းနိုင်ခြင်းပေါ်မှာပေထရုဟာယက်တီရဲ့အတွက်တစ်ချိန်မှာကိုတော်ကိုညင်းသွားတယ်သူဖြစ်ခြင်းလိုမျိုးကိုတော်ဟာမဖြစ်တဲ့အခါမှာဘယ်အချိန်မှာညင်းလဲဆိုရင်သူလိုခြင်းလိုမျိုးသူပြောရလေဒီကိစ္စမျိုးကိုတော်မဖြစ်ရပါဘူးကိုယ်ကမသေးရောက်ကိုယ်ကမသွားရောက်ကိုယ်ကပြောအချင်းဆန်တယ်ငါတော့သူစုတ်လို့ကြည့်နော်ကိုတော့ပြောတာအချင်းဆန်တယ်ရန်သူဒီလိုပြောတာပေထရုကိုရန်သူလို့ပြောတာအဲ့လိုပြောလို့ပေထရုကကိုတော့ဆင်းတာမဟုတ်ဘူးကိုတော့ကောင်းဖို့အတွက်ပြောတာဒါပေမဲ့ပေထရုပြောတဲ့ကောင်းခြင်းသည်သူ့ရဲ့လူစားတိပေါ်မှာအခြေခံနေတယ်ဒါကြောင့်မို့ကိုတော့ကညင်းပယ်ပလိုက်တယ်ပေထရုရဲ့ယက်တီခြင်းဟာငါဆိုတဲ့ဇာတိဖြစ်လာတဲ့ခါမှာရှိသမျှကိုစွန့်ပစ်ခဲ့ပါစေအုံးတော့ကိုတော်ကိုညင်းပယ်သွားတယ်။လေးနေရပဲကျွန်တော်တို့ဘဝထဲမှာအဲ့ဒီလေးနေရကိုဘုရားသခင်ကကောင်းချီးပေးဖြတ်သန်းစေတယ်။ဒါမဲ့ကျွန်တော်တို့ယက်တီနိုင်ခြင်းသည်ဘုရားသခင်ကြီးစွာတော်ကြောင့်ဖြစ်နေတယ်ဆိုတော့ကိုမမေ့လျော့ဖို့အတွက်အရေးကြီးတယ်။အရေးကြီးဆုံးကအာခံကိုပဲကြွားပြီးအာယုံစိုက်နေပြီးကျွန်တော်ကြမသွားဖို့အတွက်အရေးကြီးတယ်။အခုဒီတော့ငါဆွန့်ခဲ့ပြီပဲငါဆွန့်ခဲ့ပြီပဲငါဆွန့်ခဲ့ပြီပဲငါထားခဲ့ပြီပဲငါဘောမှာဘယ်တော့မှဒီအရာတွေကတော့မဖြစ်နိုင်တော့ပါဘူးလို့ကျွန်တော်ရှော့တော့လို့မရဘူးဝင်ကြီးရမှာကျွန်တော်ဘောမှာရှော့မတော့ဖို့အတွက်အရေးကြီးတယ်တခါတည်းကျွန်တော်ကကိုဆွန့်ပြစ်ထားခဲ့နိုင်တဲ့အရာပေါ်မှာကျွန်တော်ဂုဏ်ယူတယ်
ကျေးဇူးတော်ပါကျေးဇူးတော်ပါပေတုထားခဲ့တဲ့ဆိုတဲ့အရာလဲကိုရောပေးတဲ့အရာပဲမဖြစ်နိုင်တဲ့အချိန်မှာကိုရောပေးရပေးတဲ့အရာသူထားခဲ့တယ်ကိုရောပေးတဲ့အရာကိုသူစွန့်ခဲ့နိုင်တာမှာဒီနေ့ကျွန်တော်လဲစွန့်ပစ်ခဲ့တယ်ဆိုရင်နိုင်တဲ့အရာတွေကဘုရားသခင်ပေးထားတဲ့အရာတွေကျွန်တော်စွန့်ပစ်ခဲ့ဒါပေမဲ့တတိထားစွန့်ပစ်နိုင်ခြင်းဒီအင်မတန်မှကောင်းတယ်ဒါပေမဲ့စွန့်ပစ်နိုင်ခဲ့တိုင်းသခင်ကိုမငင်းတော့ဘူးလို့တော့ကျွန်တော်တို့ short လို့မရဘူးကျွန်တော်စွန့်ခဲ့ပြီးပြီလူမျိုးစွန့်ခဲ့ပြီးပြီဇာတိစွန့်ခဲ့ပြီးပြီဂိုင်းကနာအစွဲလမ်းကိုစွန့်ခဲ့ပြီးပြီနော်ဟိုတက်မချင်းဆိုအိုးအများကြီးပဲသက်သေခံချက်တွေဖွင့်လိုက်မယ်ဆိုကျွန်တော်မှစွန့်ပစ်နိုင်ခဲ့တဲ့အရာအများကြီးဒါပေမဲ့အရေးကြီးတဲ့အရာကသောသောကျောထိတ်ဆုံးမှဖတ်သွားလို့အချင်းသူသည်မိမိတီချင်လို့ထင်တယ်မပြိုလဲမໃຫရင်လဲသွားဖို့တတိပြုရမယ်တတိထားရမယ်ကျွန်တော်ရဲ့အသက်တာထဲမှာဝိညာဉ်ဟာအင်မတန်မှထိလဲရှားလွယ်တော့ဒီနေ့ကောက်စားလွယ်တဲ့အရာဖြစ်တယ်စားမဲ့ကောင်စောင့်နေတာဘယ်ချင်းစားမလဲဒါပေမဲ့အန်အောစရာကောင်းအောင်တတိထားမယ်ကကျွန်တော်ဒီခက်ခဲတဲ့ချိန်မှာလေဝိညာဉ်ဟာ strong ဖြစ်တယ်ကျွန်တော်ဆိုပြောလို့အမောင်ထဲမှာလမ်းလျှောက်နေချိန်မှာတတိနဲ့သွားတော့ဝိုးနေရာအစိမ့်ကိုရောက်တဲ့ခါတတိယဒါပေမဲ့ကိုစောပြောလို့စိတ်အေးလက်အေး relax ရနေရာထဲမှာတွားရောအဲ့တော့ဝိညာဉ်ရထဲမှာတတိထားဖို့အတွက်ဖြစ်တယ်ဒါဝိကတိုက်ပွဲထဲမှာကြာမှာမဟုတ်ဒါသူ့နန်းတော်ထဲမှာသူ့အိတ်ဆောင်ပေါ်မှာလမ်းလျှောက်နေကြာသွားတာအေးလျာကြိုက်မှာဂေါ်လျာနဲ့တွေ့တဲ့အချိန်မှာကြာတာမဟုတ်ဘူးဟိုမှာတတိနဲ့နေတာတတိနဲ့နေတာဂေါ်လျာဘယ်ချိန်ဓာတ်လွှင့်မလဲဂေါ်လျာဘယ်ချိန်ဘာပြောမလဲဒီမှာလောက်လွှင့်နေever ready အစင်းနဲ့နေတာအမေ relax အေးနော်အိတ်ဆောင်ပေါ်မှာ easy နော်စင်ကြံသွားလျှောက်တယ်သွားအဲ့ကျွန်တော်ဘဝမှာတတိထားမယ့်နေရာကအရင် relax ဖြစ်သွားတဲ့ချိန်မှာဝိညာဉ်မှာသတိထားဖို့တော့ဖြစ်တယ်အဲ့ဒီချိန်လာပြီဘဝမှာဘာပြဿနာမှမရှိတော့ suit down ကြလည်းမရှိတော့ easy ဟိုလူတွေလည်းပူစရာမလိုဒီတွေလည်းအားလုံး life is so easy ပေါ့ကျွန်တော်ပြောချင်တာအဆင်ပြေeverything smooth အားလုံးကအေးတတိထားတော့အဲ့ဒီချိန်အဲ့ဒါတတိထားမှာကိုစေတယ်မှာအိုးသူတို့ကရှာရှာငါဝိညာဉ်ရမှာ okay ငါတို့ကဂျေရီခိုနိုင်ခဲ့တာတော့ငါတို့ကတော့ဒီနေ့အေဒုံကိုဖျက်ခဲ့တာငါတို့ကကောင်းကြီးခံစားသူငါတို့ကဖျားသားသမီးအေးမှန်ပါတယ်အားလုံးမှန်တယ်ဒါပေမဲ့အဲ့ဒီချိန်မှာတတိထားရရှော့တွက်လို့မရဘူးအရက်အားသွားလို့မရအောင်အရက် relax ဖြစ်ဒါကြောင့်ဖျားသခင်ကြီးစလို့ကျွန်တော်ချီးမွမ်းတာဘုရားသခင်ဟာကျွန်တော်ကိုတုံတင်တဲ့အခါမှာနှုတ်ဘက်တော်ဒီချမ်းစာကြီးနဲ့ပဲတုံတင်တာမဟုတ်ဝင်တော်ဘုရားဘဝရဲ့နေ့စဉ် task တွေစင်ခေါ်မှုတွေပြဿနာတွေနဲ့ကျွန်တော်တို့တုံတင်နေတာအဲ့ဒီပြဿနာတွေဒါမရှိကြည့်ကျွန်တော်လက်တာကြပြီဒါလေးတွေရှိနေလို့ကျွန်တော်မှ shut down ပေးရတော့တတိထားရချမ်းစာဖတ်ရပြင်ဆင်ရကျေးဇူးတော်ပဲဘဝမှာကြည့်နော်အရာအလုံးသာအစဉ်ပြေသွားပြီကျွန်တော်တို့အေဒီမှာ relax လေလူအထံကအေဒင်မှာတိတ်နေကြတာပဲတဲ့အေဒင်လိုဖြစ်ရင်တိတ်ကောင်းမှာပဲတဲ့ထင်တာထင်တာအေဒင်လိုအရာအလုံးပြည့်စုံနေမကြတော့ဘူးလို့ထင်တာမဟုတ်ဘူးပြည့်စုံတဲ့နေရာထဲမှာကြသွားတာနောက်စကားတစ်ခုနဲ့ပြောရင်ဘဝမှာဘာပြဿနာမှမရှိတော့ငါတော့ဒီစုံစမ်းတောက်ရှိချင်းမတွေ့တော့လို့ထင်တာအဲ့လိုလူအထင်တာတခါလေအဲ့လိုသွားပြီး wish စံထားပြည့်ပြီးတယ်ဘုရားသခင်နော်ဒီပြဿနာတွေဒါမရှိရင်ဒီအလုပ်ဒါမရှိရင်ဒီအရာဒါမရှိရင်ကျွန်တော်အေးစစ်စစ်လေးပဲနေလိုက်ရရင်အမလီအသက်တာအီရင်လေးလိုပဲအသီးလေးခူးစားပြီးတော့အင်မတန်မှညင်ဝှက်ချမ်းသာစွာဓာဝိတ်လေးလိုပဲเนาะပလင်ဇင်းကြံရှောက်နေရရင်ဘဝဟာအမြဲမဲသာယာပြီးဝိညာဉ်ရတော့ထောင်တက်သွားမလို့ထင်တာမဟုတ်ဘူးမဟုတ်ဘူးတခါလေခင်ဗျားမအားတဲ့အချိန်ကျွန်တော်မအားတဲ့အချိန်ကဝိညာဉ်ရမပူတက်သွားတယ်လူကမအားတဲ့အချိန်မှာဘာသွားတောင်းတလဲဆိုရင်အရင်အားရင်ကောင်းပါပဲနော်ဒီလိုအားသွားရင်ငါဖရဲသခင်ပိုဆက်လာလာအဲ့ဒါအယံတိထားအရာအယံလဲအာရုံလစ်သွားရောကျွန်တော်တခါစဉ်းစားရတယ်အပတ်စင်ပေါ်တော့ဘေးမှမသွားဘဲနဲ့အင်းကနေပဲဖျားရှုပ်ရင်တိတ်ကောင်းပါပဲစဉ်းစားကြပါဦးကျွန်တော်မန်ဒေးကနေ Friday ကျွန်တော် Saturday Sunday လို့သွားတော့အဲ့ဒီစန္ဒာကြီးကပြေးလာတယ်ပြီးခဲ့3 5 6လမှာဘယ်သွားကြမလို့ဟုတ်ဖွေနော်အင်ဂျင်နဲ့တခြားမဝစ်စရာလိုတယ်နော်အဲ့လိုပြောလဲတမျိုးမထင်ပါနဲ့နော်အောက်မှာနော်ဘောင်းမီရှေဘောင်းမီတို့စောင်းချုံတာပေါ့ဗျာအေးစစ်စစ်ပေါ့ relax ပဲတတိကံဝင်းကအမေစောင်းချုံအေးယုံဝင်နော်အရင် relax ဖြစ်သွားအရင်အချိန်ပို့သွားဘယ်မှမသွားတာကျွန်တော်ထင်ခဲ့ဘူးတယ်အဲ့လိုအချိန်ရောက်ရင်တော့ငါတအားပဲနော်ဒီနေ့အေးချမ်းနေရပြီးတော့ဖះဘက်မှာပို့အားကြီးဘယ်ရတာတပြေးတဲ့လူကအပြင်းထူလာတယ်မတော်ကြင်တော့ဘူး
home set ရေမစားရင်ကောင်းမထင်နဲ့အပြီးပိတ်လိုက်နော်မသွားကျင်တော့ဘူးနော်တခြားလို့မဟုတ်ကျင်တော့အဲ့ဒါတခြားလို့ပြောပွဲ realize ရေပို့ကူဝင်တော့ဒါကြီးကတက်နေတော့မသွားအိမ်မနေအေးစစ်နော်တက်စီလဲစီးကြည့်ဘယ်တော့မှဘယ်တော့မှ realize အိမ်မအိမ်ခုံပေါ်မှာပဲနေဟပြောလာဘယ်မှာမသွားခုံပေါ်မှာနေတာနော်လူလဲကြည့်ဒီမှာအချင်းကြီးကလည်းတော့ပြောချင်တော့ကျန်ကျွန်တော်တင်နေသူများကလောင်းနဲ့လာကောင်းမထင်နဲ့နော်နော် obese ဖြစ်သွားပြီဟိုမှာနော် foglin လဲလာတရမယ်နော်အေးပေါ်မှာ relax ဖြစ်သွားတာဘယ်မှမသွားချင်တော့ကျွန်တော်နင့်ဘယ်ကဖိဖိငါမသွားနော်ဘသူဖိဖိလည်းမသွားချင်ဘယ်မှမသွားချင်တော့ကျွန်တော်ထင်ခဲ့ဘူးတဲ့အေးအေးဆေးဆေးနေရရင်ပို့ပြီးတော့ဖျားသိနေတဲ့အချိန်တွေယူနော်အရင်ဖွင့်ပြချက်တွေရနော် relax ပေါ့ဗျာအေးအေးဆေးနေရရင်တော့အိုးတရားဟောချက်တွေအများကြီးနဲ့ဘယ်ရတာဘာမလုပ်ချင်တော့ပြည်တယ်တရားမဟုတ်ချင်တော့နော်စိနေနေသွင်းသွားတာမဖြစ်ဘူးလှောက်ရှားနေရခုသွားဒီသွားပြင်မဲ့အဲ့ဒီကြားထဲမှာဖြက်နေချိန်မှာကောင်းမောင်းနေချိန်မှာဖျားသိမ်းစကားပြောဖွင့်ပြသူနဲ့တုံသင်ပြေးဟဲလွှားရဟိုလူအင်းသွားဒီအဲ့ဒီ movement နဲ့မှာရှိနေတဲ့ချိန်နဲ့အေးစစ်ပြေးသွားကြဝင်ရက်လို့ကွာသွားတယ်ကွာထွက်သွားတာဒီပန်တဲ့မှာကျွန်တော်ရဲ့ဝင်ရက်ဟာနော်ဒီနေ့ဝိညာဉ်ရအမြင်နဲ့ကမောက်ကမအကုန်အများကြီးပြောင်းကုန်တယ်အကုန်ပြောင်းကုန်တာအကုန် change ဖြစ်ကုန်တာနော်ဆိုတော့ကိုကိုင်းပြောလို့စိတ်တွေပါတူလာဆိုတာနော်သူလည်းအခွင့်အရေးရတော့ပေါ့နော်ယင်းနေ့ကခန်းစားချက်တွေဖွင့်ပြသွားတာနော်နားရှိတော့မရမူကြပါစေနော်နော်လူညီကိုလေရှက်ပါစေလောကမှာယင်ဖွင့်ရလေသနာပါတော့ဆိုနော်ဒီပေါ်မှာဘာပြောလို့မရအောင်နော်သူပြောတာပန်တမ်းဖြစ်တာစိတ်အားတိုးတယ်အာနော်အတန်တော်မှကွက်တီပဲဆိုကြဟုတ်တယ်ကျွန်တော်ဖြစ်လာအေးဆေးနေရတယ်ထင်မယ်ကြည်ဟ ோம் ဆဲမသွားဘာမသွားအိမ်မှာအေးဆေးလေဟ ோம் ဆဲလည်းလက်မခံအိမ်မှာလည်းရှင်းအိမ်ရှင်းစရာမလိုတချို့အိမ်ကိုမရှင်းတော့အရင်တော့ဟ ோம் ဆဲလို့မဆိုအိမ်ဒီပိုင်းထရှင်းသေးတယ်အခုကဆဲဟ ோம் ဆဲမလုပ်တာလည်းကြာတော့အိမ်လည်းတခါမရှင်းတော့နော်အခုပြန်လုံးမယ်ဆိုတော့အိမ်ဒီပိုင်းပြန်ရှင်းနော်ခြံလဲမျက်မြည်တာကြာပြီမလားနော်ဘာမလို့လဲအဲ့တယ်လဲမလားဆိုလေကိုအဝဲနေကျွန်တော်ဆိုကြတယ်နော်ဒါအကြီးစရာပါဒါပေမဲ့ဝင်ရင်းရတယ်မှာကျွန်တော်ကအရန် relax ဖြစ်နေတက်သွားမယ်လို့ထင်တယ်မတက်ပါဘူးအဓိကကလို့ပြောလို့လဲပင်မန်းနေတက်တယ်လို့ကျွန်တော်မဆိုလို့ပါဘုရားသခင်ကိုကိုဘာခိုင်းထားလဲဘုရားသခင်ကိုကိုဘာဖြတ်တန်းစေချင်လဲဘုရားသခင်ကိုကိုဘာပြစ်တွေးချုံလဲဘုရားသခင်ကိုကိုဘာအခက်ခဲပေးထားလဲဘာစာမွေးတွေဖြေခိုင်းလဲဘာ task တွေကျွန်တော်လုပ်ရလဲအဲ့ဒီတဲမှာကျွန်တော်ဝင်ကြီးရကြီးထွားသွားတာအဲ့ဒီတဲမှာ growth ဖြစ်သွားတာအဲ့ဒီတဲမှာကျွန်တော်ကအောင်မြင်သွားတာရှာရှုံးခြင်းတွေရှိတဲ့အစင်မြေအဲ့ဒီတဲမှာကျွန်တော်ကကြီးထွားသွားတာလေတိုက်ရင်းနဲ့ပဲရိမ့်ရရင်းနဲ့ပဲအဲ့ဒီအပင်ဟာအပြစ်ကဆွဲပြီးခိုင်မာသွားတာဖြစ်တယ်ဒါကြောင့်မို့ငါဟာအေဒင်လို့အေဂျင့်တင်ရဲ့တာယာတဲမှာလိုတိုက်ရပြည့်စုံနေရင်တော့ဝင်ကြီးရတိုးတက်မယ်လို့တော့မတွက်ထားပါနဲ့ရှော့မတွက်ပါနဲ့မကောင်းလို့ကျွန်တော်မဆိုလိုပါဘူးအဲ့ဒီတဲမှာလည်းကြာနိုင်ပါအောင်ဘွယ်နမိတ်လက္ခဏာသူ့လိုမဖြစ်ငါလိုမဖြစ်ဟေးအေဒုံလိုကြီးမအောင်ဘွယ်နမိတ်လက္ခဏာဖြစ်ပါတယ်ဒါပေမဲ့အေဒုံကိုဖြတ်ပြီးတဲ့အချိန်မှာလူဟာဘုရားသခင်ကိုပြစ်တင်ခဲ့တင်ပါတယ်အာဤမြို့သေသေးလေးပါပဲကြီးမတဲ့ဂျေရီခေါတော်တို့နိုင်တာအဲ့ဒီမြို့မှာရာရှုံးထက်ပါတယ်ဒီနေတည်းအိုင်ဒီအိုင်ကတော့ကွာရှိတာအလုံးစွန့်ခဲ့ပြီးဒီအိုင်ထဲမှာကိုရောပြတဲ့ကောင်းကြီးတွေကိုရောပြတဲ့နမိတ်လက္ခဏာတွေကိုရောပြောတဲ့စကားတွေအများကြီးကြားတယ်ဒါပေမဲ့အဲ့ဒီတဲမှာစွန့်ပစ်ခဲ့တဲ့သူပဲကိုရောကိုငင်းပယ်ခဲ့တာဖြစ်တယ်။အဓိကအရေးကြီးဆုံးကဘုရားသခင်ကျွန်တော်လက်ကိုကင်ထားဖို့အတွက်ဖြစ်တယ်။ဝိညာဉ်ရေးရဲမှာကိုရောမပိုင်ရင်ဘယ်ယာမှမတက်နိုင်ဘူးဆိုတာကိုကျွန်တော်ဝန်ခံဖို့အတွက်ဖြစ်ပါတယ်။ Watch it တဲ့ခဏလောက်တူကကျွန်တော်ချီးမွမ်းကိုယ်ကိုရအောင်Goodbye.
ခံခံခြင်းဟာကိုရောပဲဖြစ်ပါတယ်ကျွန်တော်ရဲ့ယက်တီနိုင်ခြင်းဟာကိုရောပဲဖြစ်ပါတယ်နေရာနဲ့အချိန်နေမှုပါနေရာနဲ့အချိန်နေမှုပါကိုရောကြောင့်သာကျွန်တော်တို့ဟာယက်တီနိုင်တယ်လဲပြိုသွားရင်လဲဆွမ်းခုထူမှာကိုရောပဲဖြစ်တယ်အီရင်မှာကြာသွားတဲ့လူကိုပြန်ကြည့်တာကိုရောပါပဲအီရုံကိုဖြတ်ပြီးမာရမှာ လေပြိုသွားတဲ့လူကိုရှုံပင်ခြင်းနဲ့ခီးဆက်စေတာလဲကိုရောပါပဲဂျေရီခေါကိုနိုင်ပြီးအာအီမှာရှုံးနေသွားတဲ့သူတွေကိုပြန်လဲအောင်မြင်ခြင်းပေးတာလဲကိုရောပါပဲရှေးသမ्या ကိုစွန့်ပြီးနောက်တော့လိုက်ပြီးကမှကိုရောကိုညင်းတဲ့သူကိုကြောက်နေတဲ့အသင်းတော်တိဆောက်ခဲ့တိုင်းနာလဲကိုရောပါပဲဒီနေ့ကျွန်တော်မှခံခံခြင်းမရှိပါဘူးကိုရော ဘယ်အခြေအနေကမှကျွန်တော်တို့ကိုခံခံအောင်မလုပ်ပေးနိုင်ပါဘလောက်ခွန်အားကြီးခြင်းကမှကျွန်တော်တို့ကိုခံခံအောင်မလုပ်ပေးနိုင်ပါဒီနေ့ကျွန်တော်ရိခံခံခြင်းဒီကိုယ်တော်တပါးတည်းဖြစ်တယ်လဲပြိုသွားရင်လဲပြန်လဲဆွဲထူမှစီတာကိုယ်တော်ပဲဖြစ်တယ်ဒါကြောင့်မယင်းကိုယ်တော်ကိုလိုပါတယ်ဂျေရီခေါကဲ့သို့ကြီးကြီးမားမားအမှုရာမှာကိုယ်တော်ကိုလိုလိုအာအီကဲ့သို့သောတည်တည်တော်တော်ကိစ္စမှာလဲကိုယ်တော်
ကိုရောမပါပဲကျွန်တော်တို့မလဲပြုတ်အောင်မထိမ့်သိမ့်နဲ့ပါဒီနေ့ကိုရောကိုလိုတယ်ဝိညာဉ်ရတယ်မှာဘေးရောက်မှပို့ပို့တန်းနဲ့ရှော့မတွက်ဖ ೇನೆ သမာဓိရှိစွာရှောင်းလဲနိုင်သောအသက်တာကိုရောပြင်ဆင်ပေးပါယေရှုမားစပါတပတ်တောင်းသားမျိုးသွားလာတဲ့ခါမှာအယောက်ဆဲမှာဖျားရှင်ကွဲကားပါခန္ဓာကိုယ်ကျမ်းမာရင်ဆေးရှူလိုင်းထူဆန်းချပေးပါမကောင်းမြင်တဲ့အလုံးစုံဖယ်ရှားပြီးယောဂဗျာဘုမာလုံးစုံလည်းဖျားရှင်အယောက်ဆဲကွဲကားပါဆိုတဲ့နောက်ဆက်ချင်းမျိုးစုံမှာဖျားရှင်ကွဲကားပါဘယ်ယေရှုမြတ်တာကုနာခံစားရရဲ့တပည့်ပြုရသည်ပို့ဆောင်ခြင်းတူကောင်းချီးမားစလမ်းပြပါမိကြောင်းဘုံမီချီမွန်ကိုးကွယ်လေကေတင်ရှင်သခင်ယေရှုခရစ်တော်နာမ၌ဆုတောင်းချီးမွန်စက္ကန့်နှစ်ပါးဖျား